မင်္ဂလာပါခင်ဗျာဒီကနေ့မှာဆဲရှူထောင်ရေးသားထားတဲ့ထူးဆန်းထွေလာဝတ္ထုတို့အများစောက်ထဲကမောင်ရင်မောင်နဲ့မမျစိမ့်လို့အမည်ရတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာပကိုးမြို့အထက်ပကိုးချောင်းကပားတွင်ကျွမ်းတစ်ဖက်အမည်ရှိရွာလေးတစ်ရွာရှိ၏ထွေရွာ၌လူပြိုကြီးမောင်ရင်မောင်သည်မိခင်မိုးဆိုးမကြီးကိုလှုပ်ကြွေးပြုစုလျက်ရှိရာလွန်တရာယူသားခြင်းသူတစ်ပါးတို့၏မူခင်ကြီးငယ်တို့ကိုပြပြသလဲဆောင်ရွက်တတ်ခြင်းစိတ်တဘောကောင်းခြင်းစသောဂုံအချင်းရာတို့ကြောင့်ကလေးလူငယ်လူရွယ်လူလတ်မှစ၍အဖိုးကြီးအမေကြီးများတို့တိုင်အောင်တရွာလုံးကမောင်ရင်မောင်အားချစ်ခင်မျက်နှိုးကြသည်ဒုမင်္ဂလသူမင်္ဂလအမှုကိစ္စများ၌မောင်ရင်မောင်သည်သူတစ်ပါးတို့၏ကိစ္စကိုမိမိကိစ္စကဲ့သို့ကိုဖိရင်ဖိနှင့်ဖြစ်လက်တွက်လက်စွာဆောင်ရွက်လေရှိရကလူရာဤပါဇက်မှမောင်ရင်မောင်ကိုရင်မောင်စသည်ဖြင့်တတတခေါ်ဝေါ်လျက်ထို့သူမပါလျင်ကိစ္စမပြီးနိုင်သလောက်ဖြစ်နေသည်မောင်ရင်မောင်သည်သူတို့မ၏ကိစ္စကိုဆောင်ရွက်ပေးခြင်း၌ဝါသနာအလျောက်ပြုလုပ်ပေးခြင်းဖြစ်သောကြောင့်အချို့သောသူတို့ကဲ့သို့အသာယူခြင်းလည်းမရှိပါမိမိအားကျေးဇူးတင်ထိုက်သည်ဟု၍လည်းမမှတ်ယူကြထို့ကြောင့်လည်းမောင်ရင်မောင်အားပိုမို၍တရွာလုံးကကျေးဇူးတင်ကြ၏၎င်းအတွက်ဆိုလျင်အလွန်နွမ်းပါဆုံးသောအမေကြီးသည်မိမိဆံအိုး၌ရှိသောဆံကိုတဝက်ခွဲပေး၍မြည်သည့်အခါမဆိုအသင့်ရှိမည်ဖြစ်လေသည်တနေ့တစ်နေ့ပကိုးချောင်းကိုစုံတက်လာလျက်ရှိသောလေတကြီးဦးတိုးအောင်သည်မိမိလေအတွက်လေတိုးသားတစ်ယောက်လိုနေသည်ဖြစ်၍မောင်ရင်မောင်အားစုံစမ်းကြည့်ရာမိခင်မိုးဆိုးမကြီးအားလှုပ်ကြွေးပြုစုခြင်း၌စေအားထက်တန်ခြင်းရှိသောမောင်ရင်မောင်သည်မိမိလက်ကိုငွေပေးအပ်ရန်အခွင့်ဖြစ်ပေါ်လာသောထိုအလုပ်ကိုဝမ်းမြောက်ဝမ်းသာလက်ခံလေသည်နောက်ဆုံး၌လေတကြီးသည်မောင်ရင်မောင်၏ဖင်ပေါ်သောအဖြစ်ကိုသိရှိ၍အခြားသူများထက်အခချင်းငွေအနည်းငယ်ပိုပေးရန်ဆုံးဖြတ်ပြီးလျှင်တဝက်များသောငွေကိုဆရံအဖြစ်နှင့်ကြိုတင်ပေးကမ်း၍ကြံတဝက်ကိုပြန်လာသောအခါမှပေးကမ်းရန်ကတိထားလေသည်မောင်ရင်မောင်သည်လေတကြီးထံမှရရှိသောဆင်ရငွေများအနက်မှတပြားတစ်ချက်မျှသုံးစွဲခြင်းမပြုဘဲမိခင်လက်ဝဲသို့အကုန်စင်ပေးအပ်၍မိခင်အားကတော်ပြီးလျင်အထုပ်ပိုးပြင်ဆင်လေတော့သည်အမေကြီးလည်းမခွဲဘူးသောသားနှင့်ခွဲရမည်အတွက်ကြောင့်ရေးဆက်လက်ဖြင့်သားနှင့်အတူရေစိတ်သို့တိုင်အောင်လိုက်ပို့လျာမောင်ရင်မောင်လည်းမိခင်အားထတ်လောင်းကတော်ပြီးမှအဲ့ရလေးကိုထမ်းလျက်လေပေါ်သို့တက်သည်ဖြင့်လေထွက်လာခဲ့လေသည်လေတကြီးသည်ပကိုးမြို့မှကုန်စည်ပစ္စည်းများဝယ်ချမ်းလာခဲ့ပြီးဖြစ်သည်ဖြင့်အညာသို့ဆန်တက်၍၆ကဘာတလျှောက်ရှိရွာကလေးများသို့တရွာစီဝင်ထွက်ရောင်းချရန်ဖြစ်လေသည်လေသည်ကျွန်းတစ်ဖားရွာမှဆန်တက်လာခဲ့၍နှစ်ရက်ခီးမြပေါက်လသောအခါညနေ၄နာရီအချိန်ခန့်တွင်စခန်းတစ်ခုသို့စရောက်လာသည်၎င်းစခန်းမှာချောင်းအစဤကွေလေးဖြစ်သောကြောင့်ရက်ဆိုင်အိမ်နာရန်အသင့်တော်ဆုံးသောနေရာလဲဖြစ်သည်ထိုနေရာမှာတောချမ်းလှချောင်းနှင့်ခီးတဲ့တိုင်းကပြောကြသောနေရာဖြစ်သောကြောင့်မောင်ရင်မောင်၏လေသည်ထိုနေရာ၌ညအိမ်ရန်ကြံရွက်ချက်မရှိချေတို့ရတွင်ခက်တမြရက်ဆိုင်နားနေရုံနှင့်ကိစ္စမရှိနိုင်ဟုလေသည်ကြီးကိုယ်တိုင်ကယူဆသည့်အပြင်နောက်စခန်းသို့ရောက်အောင်ဆန်တက်ရန်နေနေလှသည်လဲတချောင်းချောင်းထိုးဝါများစိုက်ကလေစိုက်ကြလေသည်၎င်းတို့၏အကြံများမှာအိန္ဒိယ၌ရှိနေခိုင်အတွင်းချက်ပြုတ်စားတော့ကြ၍ကိစ္စပြည့်စည်သည့်နှင့်တပြိုင်နက်စံတက်ကြရန်ဖြစ်လေသည်တို့ဖြစ်၍လေစိုက်ပြည့်သည့်နှင့်တပြိုင်နက်လေသားများအနေအချို့ကစံစေးခြင်းအချို့ကဟင်းအိုးပြင်ခြင်းအချို့ကငါငချောက်စသည်တို့ကိုခုတ်ထစ်ခြင်းစသည်ဖြင့်အသည်သည်ပြင်ဆင်လျက်ရှိကြစဉ်လေသကြီးကပင်ပေါ်လာသောမောင်ရင်မောင်အားထင်းတပွေလောက်ရှာဖွေရန်စိတ်ခိုင်းလိုက်သည်။သွားကနီး၌လေသားအားလုံးတို့ကမောင်ရင်မောင်အားဤနေရာတွင်တောချမ်းသည့်အကြောင်းကိုပြောပြ၍သတိဝိရိယနှင့်သွားဖို့မှာထားလိုက်သည်။မောင်ရင်မောင်သည်လေမှထွက်လာခဲ့၍ထင်းများရှာဖွေလာလျာထင်းကြောင့်များရှားပါလာသောနေရာဖြစ်သောကြောင့်တပွေလောက်မြသောထင်းကိုပင်ခွေ၍မရနိုင်ဘဲတဝဲလဲလဲနှင့်ဖြစ်နေသည်။သို့နှင့်မိုင်းတဝဲခန့်မြခီးပေါရောက်လာခဲ့လေလျင်မောင်ရင်မောင်သည်ခလန်းလန်းအရက်စီမှပ
ဖော်ကွာဝေးတည်သချင်းကိုလွန်တရာတာယာကျင်နုဘွယ်ကောင်းသောအတန်ဖြင့်စွဲငင်ကတီဆိုသည့်တေးတံကိုကြားရသည်မောင်ရင်မောင်သည်သောတာအာယုံ၏အရာတာကိုခံစားလျက်တေးတံကြားရသို့လိုက်သွားလျာရုပ်ရည်ချုံမောလှပ၍တောသူတို့ဘဝအလျောက်တက်လွင်သောအဝတ်အစားတို့နှင့်တင့်တယ်စွာဝတ်ဆင်ထားသည့်မိန်ကလေးတစ်ယောက်ကိုရေတွင်တွင်၌တွေ့မြင်ရလေသည်မိန်ကလေးသည်ရေငင်ရင်းတေးသချင်းတီဆိုလျက်ရှိရာမောင်ရင်မောင်ကိုမြင်သောအခါရှက်ရွံ့သောအမှုအရာနှင့်တေးချင်းကိုရုတ်တရက်ရပ်ထားလိုက်သည်မောင်ရင်မောင်မှမူလူရုပ်တစ်ယောက်ဖြစ်သည့်အတွက်သစိမ့်ပြင်းပြင်းဖြစ်သောမိန်ကလေးတစ်ယောက်အားဆိုသာဆိုပါဟုမပြောဝန်းသောကြောင့်သာနေရတော်လဲနားစင်းစင်ပြတ်သွားသည့်အတွက်ကြောင့်အခံခက်မတက်ဖြစ်သွားလေသည်မိန်ကလေးသည်ရေပြည့်သောရေအိုးကိုခေါင်းပေါ်သို့ပင့်မြောက်ရန်ကြိုးစားလျာမနိုင်တနိုင်ရှိနေသည့်အတွက်ကြောင့်မောင်ရင်မောင်အားတဆိတ်ကလေးမောင်ကြီးရှင်ကျမကိုတစ်ဖက်လောက်ပင်ပေးပါလမ်းပြောလိုက်သည့်တွင်လူပြိုကြီးမောင်ရင်မောင်ဤစိတ်၌ဤမြချိုသာသောအတန်ကိုတခါမျမကြားဘူးခြေပြီတကားဟုအောက်မေ့မိသည်သူကဲ့သို့အောက်မေ့မိသည်နှင့်တပြိုင်နက်မောင်ရင်မောင်သည်တောချမ်းသည့်အဖြစ်ကိုတတိယတော့လေဤမြလောက်ချောမောလှပသောမိန်ကလေးတစ်ယောက်နှင့်တောချမ်းချင်းတည်းဟုသောအချင်းရမှာတစုံတရာမျဆက်သွယ်ခြင်းမရှိနိုင်ဟုစဉ်းစားမိသည်တို့ဖြစ်၍မောင်ရင်မောင်သည်ရေကိုပင်ပြီးနောက်မျက်လွာချကရှိနေသောမိန်ကလေး၏အစဉ်ပြေလှသောမျက်နာလေးကိုငေးဆိုင်ခါကြည့်မိရာတွင်မိန်ကလေးသည်ပြုံးရှုရွှင်ပြသောမျက်နှာထားနှင့်ရုတ်တရက်မောကြည့်လျက်မောင်ကြီးကဘယ်ရွာကဘာကိစ္စနဲ့လာခဲ့ပါသလဲရှင်ကျုပ်ကကျွန်းတစ်ဖားရွာကပါလေနဲ့ဆန်ခဲ့ရမှာထမင်းချက်ဖို့ထင်းရှာမရတာနဲ့ပဲတဝဲလည်းလည်းဖြစ်နေတော့ဒေသချင်းတန်ကြားရလေတော့ထင်းများဘယ်နေရာမှာရနိုင်မလဲလို့မေးရအောင်လာခဲ့တာပါတစိတ်လောက်များထင်းရတဲ့နေရာကိုညွှန်ဆမ်းပါအောင်ဗျာဖြစ်မှဖြစ်ရလေမောင်ကြီးရှင်ဒီနေရာမှာဘယ်ကထင်းရနိုင်ပါမလဲကျမတို့တောင်ဟိုးရှေ့ကတောင်ရိုးကိုသွားပြီးထင်းခွေရတယ်တို့ဗိမဲ့ထင်းတပွေအတွက်ကတော့မပူပါနဲ့ကျမတို့အိမ်လိုက်ပြီးယူသွားတာပေါ့နှမတို့အိမ်ကဘယ်နားမှာလဲဟောဟိုရွာကကျမတို့ရွာပါမောင်ရင်မောင်သည်မိန်ကလေးညွန်ပြသောအရက်သို့ကြည့်လိုက်သောအခါကြောင်းကံဖျားမှဆ၍တောရွာတို့၏ထုံးစံအတိုင်းပြည့်စုံရှိသောရွာကြီးတရွာကိုမိုင်တမက်ခန့်ခရီးလောက်တွင်တွေ့မြင်ရသဖြင့်ယခင်ကမိမိမမြင်မိချင်းကိုမူအံ့ဩမိသေးသည်ဆင်သင့်လိုက်လေဗျာဒါဖြင့်ကျုပ်လိုက်ယူပြစီနှမရဲ့လိုက်ခဲ့ပါမောင်ကြီးနီးလဲနီးသားပဲမောင်ရင်မောင်သည်မိန်ကလေးနှင့်အတူလိုက်သွား၍ရွာအတွင်းသို့ဝင်မိကြတော့အခါမိမများသည်စံဖွက်ချင်းမောင်းထောင်းချင်းစသောအလုတ်များကို၎င်းကာလာသားများသည်ချင်းခတ်ချင်းကြက်တိုက်ချင်းစသောပျော်ပါမှုများကို၎င်းကလေးငယ်များသည်ဂုံချင်းထိုးချင်းထို့တိုးချင်းဖန်ခုံချင်းစသောကစားနည်းများဖြင့်ကစားလျင်ရှိချင်းကို၎င်းတို့ရော်တို့ဤဒလိထုံးစံလျောက်အသည်သည်ပြုမှုလျက်ရှိနေကြခြင်းကိုတွေ့မြင်ရသည်အတော်တန်မြင်ပါသောအင်ကြီးတဆောင်တို့ရောက်တော့အခါဒီနေ့ပေါက်အနည်းတွင်ဝတ်ပြုစင်ကြဲနှင့်အာရမောက်ကဇိနထပကတနီစာအုပ်ကိုအတန်ခက်ကြဲကြဲနှင့်ဖတ်လျက်ရှိသောလူကြီးတယောက်အားမိန်ကလေးကဖေအိုးအဖေဟောဒီမှာအဲ့ဒီတယောက်လေကလိုက်လာတယ်ထင်းနေတဲ့လူချင်းလို့တဲ့ဟုပြောလိုက်ရတွင်လူကြီးသည်စာအုပ်ကိုချ၍လောကဝပြုငါစွာချိုသာသောမျက်နှာထားဖြင့်ထလာပြီလေအိမ်ပေါက်သို့ထွက်လာလေ၏ထင်းလိုလိုလားမောင်ရဲ့ရပါစီမယ်မောင်ရင်စိတ်ချပါဒါထက်အိမ်မော်တုံးလေမော်မော်ပန်ပန်နဲ့လက်ဖက်တပကံလောက်တောက်သွားပါဦးလက်ဖက်ကြီးရလဲလက်ဖက်ချောက်ခတ်ပြီးနှက်ထားတယ်အစင်သက်မယ်မောင်ရင်မောင်သည်ဤမြလောက်ချောပသောမိန်ကလေးတယောက်၏ဖခင်ကဤကဲ့သို့လောကဝပြူငါခေါငင်ခြင်းကိုညှင်းဆန်ရန်ခက်လာသောကြောင့်အိမ်ပေါ်သို့တက်ပြေးလျင်လက်ဖက်ရည်ပွဲရှိတွင်ဝင်၍ထိုင်လေသည်ဖျားတကာတယောက်ဤအသွင်ဖြင့်ရှင်မွန်သောရုပ်လက္ခဏာရှိသည့်လူကြီးသည်မောင်ရင်မောင်အတွက်လက်ဖက်ရည်ချမ်းငှဲ့ပြေးလျက်ရှိစဉ်မိန်ကလေးသည်ငချောက်ဖို့ထညစ်ခဲစသည့်တောရပါဝအမည်များပြင်ဆင်ယူလာခဲ့၍မောင်ရင်မောင်ရှိတွင်တဲခင်းကျွေးမှုလေသည်
မောင်ရင်မောင်မတလန်းလုံးလှေထုတ်ခဲ့ရသောကြောင့်ဆာလာမိုတေတီကတကြောင်လူကြီးကလည်းလောကဝတ်ပြူငါစွာရှိသည့်အပြင်စကားပြောကောင်းလာသဖြင့်အလင်မပြတ်အောင်ပြောလျက်ရှိသည့်ကတကြောင်ကြောင့်မိန်းကလေးသည်မိဖို့ကြောင့်နဲ့ဧကန်းကိုလူလာခတ်ကူးတန့်လျက်မောင်ရင်မောင်နဲ့မျက်နှာချင်းဆိုင်မိတိုင်းမလက်ရအောင်ကြားပေးလျက်ရှိသည့်ကတကြောင်ထို့သောအကြောင်းများကြောင့်ကျွန်ုပ်၏လူရိုးကြီးမောင်ရင်မောင်မှာလေကိုတတိမယထင်းကိုလည်းတတိမယမိန်းကလေးဤချစ်ခင်ပွဲရာကောင်းလှသောရုပ်ဆင်းတတမှလွဲ၍ဘာကိုမျှတတိမယပဲတနာ ਈ ကြော်မျှတန်အောင်စကားကောင်းနေခဲ့လေသည်နောက်ဆုံး၌မောင်ရင်မောင်သည်ဝမ်ဘိုက်အတော်တင်းလာခဲ့သည်နှင့်လေမလူများစာလောင်မြစ်အကြောင်းကိုရုတ်တရက်တတိယသည်နှင့်အိမ်ရှင်များအားကတုတ်ကတက်နှုတ်ဆက်ပြီးလျင်ထင်းစည်းကိုထန့်လျက်ရွာမှထွက်လာခဲ့သည်လေသားများမှမူစံစေးချင်းအယုတ်ချက်သွန်ထောင်းချင်းမှစ၍ချက်ပြုတ်ရန်ဟူသည်များကိုစီမံကြပြီးတော်လဲမောင်ရင်မောင်ပြန်မလာသေးပဲရှိသည်အတွင်ပထမ၌မြေတွန်တောက်တီးကြသည်ဒုမတဖန်ကြာသည်ထက်ကြာလာခဲ့သည့်အခါ၌မူကားမောင်ရင်မောင်အကြောင်းကိုတီပြီးဖြစ်သောလေသားများသည်အကြောင်းထူးတစ်စုံတစ်ခုမရှိဘဲမြည်သည့်နီးနှင့်မြဤမြလောက်ချိန်ဖြုံးတိမီမဟုတ်ကြောင်းကိုစဉ်းစားမိသည်နှင့်လေသားကြီးနှင့်အခြားလူတယောက်မျှတာလျင်လေ၌အဆောင်ထားခဲ့ပြီလေလေသားအားလုံးသည်မောင်ရင်မောင်ကိုရှာဖွေရန်ထွက်လာခဲ့ကြသည်သူတို့သည်ပောင်းချင်းအရတ်တို့၌ပပလဲတွင်လှဲ့ကာဦးချင်းခေါ်ချင်းဟစ်ချင်းစသဖြင့်အမျိုးမျိုးပြုလုပ်ကြပါတော့လေမောင်ရင်မောင်ကပြန်လဲ၍ထူးချင်းကိုမကြားရချေတို့ချင်း၌ကာနေဝင်လူဆဲဆဲရှိနေပြီဖြစ်သောကြောင့်ငှက်များသည်အိတ်တန်းတစ်ဆပြူကြပြီဖြစ်ရာလေသားများကမောင်ရင်မောင်ရေးဟုဟဲ့ဩကြသောအခါတိုင်းမှာအိတ်တန်းများမှလန့်ဖြတ်ပြန်ထွက်ကြသည့်တောငှက်များ၏အတံများကို၎င်း၊ချွန်ပုတ်များမှထိတ်လန့်ထွက်ပြေးကြသောတောကွေးကြီးစသည့်တရိစံများ၏အတံများကို၎င်းကြားကြပြာမောင်ရင်မောင်ဤထူးတန်ကိုမူကားတခါတရံမျှမကြားကြရချေ။နောက်ဆုံး၌လေသားများသည်စိတ်ပြည့်အာရော့ခါဖြင့်လေသို့ပြန်လာကြ၍လေတကြီးအားအချို့အကြောင်းပြောပြလျာလေတကြီးကငါတော့ဖြင့်မထင်တော့ဥကွယ်မောင်ရင်မောင်တယောက်တော့မကောင်းဆိုးဝါးလက်ချက်မိသွားပြီထင်ပါရဲ့ဖြစ်မှဖြစ်ရလေကွယ်စသဖြင့်ညဉ့်ညူပြောဆိုပြီးနောက်ဆာလမောတိတ်ချင်းကိုတတိမရနိုင်ပဲရှိနေကြသောလေတို့သားအားလုံးတို့သည်ထိုစိတ်မှထွက်ခွာရန်ပြင်ဆင်ကြသည်ထိုဝါများနှုတ်၍လေကိုစိတ်မှခွာကြပြီးနောက်လေသားများသည်ရှိလိုရှိညာသဘောထားနဲ့အတန်ကြီးညာစွာတပြိုင်တည်းကုန်း၍မောင်ရင်မောင်ရီဟုနောက်ဆုံးအချိန်အော်ဟစ်ကြပါတော့လေပဲ့တင်တန်မျှတာလေပြန်လာ၍မောင်ရင်မောင်ရီထူးတန်ကိုမူကားမကြားကြရချေတို့ဖြစ်၍ညာစာငတ်မို့ချင်းကိုမျှတတိမရကြသောလေများသည်ညုံငယ်လှစွာသောမျက်နှာသားများဖြင့်စိတ်မပါလက်မပါစံတက်သွားကြရလေသည်မောင်ရင်မောင်သည်ထင်းစည်းကိုထမ်းလျက်တလန်လုံးရနာခြင်းမရှိဘဲကဆုံချကပြေးလာခဲ့သဖြင့်ပင်ပန်းကြီးပင်ပန်းနဲ့လေစိတ်သို့ဆောက်ရောက်လာတော့အခါလေမူကားမရှိတော့ချေမျော်၍ကြည်တော်လဲမမြင်ဥ၍ခေါ်တော်လဲမကြားရတော့ချေတို့ချိန်၌ကမောင်စပြုလာပြီဖြစ်ရာစိတ်ပြက်အာရော့စွာလှသောမောင်ရင်မောင်သည်ထင်းစည်းကိုထမ်းလျက်ရခင်ကရွာသို့ပြန်သွားရလေသည်အတန်ငယ်သွားမိလက်တော်လုံးလုံးမောင်မဲလာပြီဖြစ်တော်လဲရှိရွာကမိကလေးများတလက်လက်မြင်နေရသည်ဖြစ်သောကြောင့်မောင်ရင်မောင်သည်လက်မမနိုင်ပဲမိရောက်မြင်ရသို့မျက်နာမူလျက်သွားခြင်းအပြင်နောက်ဆုံး၌ထိုရွာသို့ပြန်ဆက်ရောက်လာခဲ့လေသည်ရွာဝင်နောက်ကျသောနွားចောင်းသားများသည်နွားအုပ်များတုံးမမောင်းနှင်ကပြန်လာကြခြင်းများကိုမြင်တွေ့ရသည်မမျစိမ့်နှင့်၎င်း၏ဖခင်တို့နေအိမ်သို့မောင်ရင်မောင်ပြန်ရောက်လာသောအခါမမစိန်ကအာရရွှင်လန်းစွာခီးဥကြုံပြုသည့်ပြင်ဖခင်ဖြစ်သူကလည်းအနှင်းငယ်မြပူပန်စိုးရိမ်ဖို့မရှိကြောင်းလေတကြီးဥဖိုးတော်မှာမိမိ၏မိတ်ဆွေဖြစ်ကြောင်း၎င်း၏လေသည်အစံခီးတွင်ဤရွာသို့မဝင်တော်လဲအစုံ၌ကဧကံမုတ်ချဝင်ရမည်အကြောင်းတို့ဖြစ်၍မောင်ရင်မောင်အားဤအိမ်၌စားတော့တဲခုနေထိုင်ပြီးလျင်လေအစုံတွင်ပြန်၍လိုက်နိုင်ချောင်းများနဲ့အဘိစကားပြောကြသောအခါတွင်
မောင်ရင်မောင်သည်စိတ်ပူပန်သင့်သလောက်ပူပန်ခြင်းမဖြစ်ဘဲမမျှစိတ်ရှင်ပြသောမျက်နှာကိုမြင်ရခြင်းအပြင်စိတ်နှလုံးချမ်းမြေ့တက်တာခွင့်ရရှိခဲ့လေသည်။မောင်ရင်မောင်သည်ထိုအိမ်တွင်တဲခိုနေထိုင်ရင်းမကြမီတွင်မမျှစိတ်နှင့်ချစ်ကြိုက်ဆုံမဲ့ကြလေရာ။ဖခင်ဖြစ်သူကလည်းသဘောတူရင်ဆွဲဖြစ်ရကတလားခန့်မြအတွင်း၌ပင်မောင်ရင်မောင်နှင့်မမျှစိတ်တို့မှာကြေးရွာလူကြီးများအစုံကြီးဖြင့်ထိမ်းများလက်ထက်ကြကုန်၏။မောင်ရင်မောင်သည်မိမိအားမျက်နှာချစ်ခင်ခုံမင်ကြည်ဖြူစွာလှသောမမျှစိတ်နှင့်အကြောင်းဆက်၍ပေါင့်ဖက်နေထိုင်ရမည်ဖြစ်သောကြောင့်ပျော်ရွှင်မြူထူကြည်နုနှစ်သိပ်စွာရှိနေရာကလေကို၎င်းရွာကို၎င်းမိခင်ကို၎င်းတတိမေယောမတက်ရှိနေခဲ့လေသည်။လေသူကြီးနှင့်တကားလေသားများသည်အထက်မျက်ညာ၌ကုံစီများရောင်းချကုန်ခန်းခဲ့ပြီးနောက်ထိုလမ်းမှပင်စုံစင်းသွားကြလေရာမောင်ရင်မောင်မမူလေကိုစောင့်မျှော်ဖို့မျှပင်တတိမရတော့ချေလေတကြီးသည်ကျွန်းတဖားရွာသို့ပြန်လည်စိုက်သောအခါမောင်ရင်မောင်မိခင်ထံသွား၍မောင်ရင်မောင်မတောချမ်းသောနေရာတစ်ခု၌မကောင်းစွာများဖန်ဆားသဖြင့်နောက်ဆုံးဆုံးရှုံးခဲ့ရပြီဖြစ်ကြောင်းမိမိတို့သည်မောင်ရင်မောင်ကိုပြန်တွေ့ဖို့အတွက်အထူးလုံလပြုကာမွေနှောက်၍လိုက်လံစုံထောက်ပါတော်လဲအချင်းဤပင်ဖြစ်ခဲ့ပါကြောင်းများနဲ့ပြောပြပြီးလင်မောင်ရင်မောင်ရသင့်ရခွင့်ရှိသောငွေအနှစ်မှအနှဲငယ်မြခုနေနှုတ်ယူခြင်းမပြုဘဲအမေကြီးလောဝဲသို့အပြေဝပေးအပ်ယုံမြမကစွန့်သက်ရန်အတွက်ကိုပင်ဖြစ်စော့လှူဒန်းခဲ့သေးသည်မိခင်မိုးဆုံးမကြီးသည်မိမိအားကိုးရာတယောက်ထဲသောတားဖြစ်သည့်အလျောက်ရင်ကွဲမတက်တောကမီတောက်လောင်လျက်ဗုဒ္ဓဘာသာမြန်မာတို့ထုံးစံအတိုင်းစွန့်သွတ်လောင်ခြင်းပြုလျာတရွာလုံးရှိကလေးတငယ်လူရွယ်လူလတ်မှစ၍အဖိုးကြီးအမေကြီးများတိုင်အောင်စုတ်တက်တက်နဲ့ဖြက်ဖြက်လူများဒုက္ခရောက်ကြရကုန်၏မိုးလေးကတဖြောက်ဖြောက်နဲ့စိတ်ခရောက်ခဲ့ဖြစ်တတ်သည်နဲ့ဥရုရာသီမျိုးကြုံကြိုက်သောတနေ့တွင်မောင်ရင်မောင်သည်မိမိမွေးဖွားရွာဇာတိဖြစ်သောကျွန်းနဖားရွာကို၎င်းဘောင်ဖော်တငယ်ချင်းများကို၎င်းမိခင်မိုးဆိုးမချီအား၎င်းလွမ်းဆွတန်းတာသောစိတ်များပေါ်ပေါက်လာခဲ့လေ၏တို့ဖြစ်မောင်ရင်မောင်သည်ဇနီးတဲ့မမ်းမြစိန်အားအကျိုးအကြောင်းပြောပြ၍မိမိရက်ရွာသို့ခက်တခဏမြပြန်လည်သွားရောက်ခွင့်ပြုပါရန်ခွင့်ပန်လျာမမ်းမြစိန်ကမိမိမှာပရိသန်တိအရင်မှကြီးရှိနေပြီဖြစ်သောကြောင့်မွေးဖွားပြီးကမှသွားရောက်ဖို့အတွက်ဖြောင်းဖြောက်ပြောဆိုတားဆီးလေသည်ဝေဝါချင်းကိစ္စပြည်စီသောအခါ၌လည်းမမျှစိန်ကတန်းငယ်ကြီးပြင်းအောင်ဆောင်ဆိုင်ဖို့အကြောင်းနဲ့ထထောင်တားဆီးပြန်ပြီလေ။ရောက်ကမမိဘကိုမိမိကိုယ်တိုင်မြင်တွေ့လိုသည်သည့်ဖြစ်သောကြောင့်တန်းငယ်ကြီးပြင်းလာသည့်နှင့်တပြန်နှင့်မိမိလည်းအတူတကွလိုက်ပါမိအကြောင်းနဲ့အချိန်ဆွဲထားပြန်သည်။ရင်းကဲ့သို့တလားမှတလားတစ်နှစ်မှတစ်နှစ်သို့တိုင်အောင်တဖြည်းဖြည်းရွှေဆိုင်လာခဲ့ရာနောက်ဆုံး၌တယောက်ထဲသောတန်းငယ်မောင်ပင်သည်စေနတအရွယ်တို့အတိုင်းရောက်ခဲ့သည်ထိုခါ၌မူကားမမျှစင်းသည်ထက်လောင်း၍အချိန်မဆွဲတော့ဘဲအတူလိုက်ပါရန်သဘောတူညီခဲ့ရာတားဖ၃ယောက်တို့သည်လေတစင်းဖြင့်ချောင်းမှစုံစင်းရန်ပြင်ဆင်စီမံကြလေသည်တနည်းတစ်၌မောင်ရင်မောင်တို့တားဖ၃ယောက်သည်မမျှစင်းရွာမှလေတစင်းနှင့်စုံစင်းလာခဲ့လေရာကျွန်းတစ်ဖားရွာသို့ချောင်းမညီညွတ်စွာပင်ဆက်ရောက်လာခဲ့ကြသည်မိခင်မိုးဆိုးမကြီးနှင့်တကွရွာသားတို့သည်တေးစင်းတွင်ထားသောမောင်ရင်မောင်မှာတင့်တယ်စွာဝက်စားပြင်ဆင်ထားသောသားမယားများနှင့်တကွကျမ်းမာချမ်းသာစွာဆက်ရောက်လာကြကြောင်းတွေ့မြင်ရသောအခါတွင်ရွှင်လန်းဝမ်းမြောက်လှသောအမှုရနှင့်သူထံကတိုးဝှေ့ကြိုဆိုနှုတ်ဆက်ကြသည်မောင်ရင်မောင်တို့သားဖတစုဆက်ရောက်လာကြပြီသည်နှင့်လေးငါးရဲ့အတွင်၌တရွာလုံးသည်အခြားစကားများကိုပြောဆိုရန်တတိမရပဲအန်အောလာပါရဲ့တော်နေလဲနေနိုင်တဲ့သူတယောက်ပဲပဲသားလေးရလဲလှလှမရကလဲဝဝရာလဲရတတ်ပါပြီရဲ့တော်စသဖြင့်တောသူတောသားတို့ဘာဝမျက်မှောက်မျက်ွယ်မရှောင်ချင်းမွန်ပြောဆိုကြလေရာမောင်ရင်မောင်တို့ဤအင်္ဂလိပ်မှာအပရိသတ်များဖြင့်မဆန့်အောင်ရှိနေ၍လက်ဖြစ်ရချမ်းအိုးမှာလဲခွင်ပေါ်မှချရတော့သည်မရှိပေမမျှစိမ့်မှာကျွန်းတစ်ဖားရွာ၌အချိန်တန်ကြာနေထိုင်ရန်အကြံရှိဟန်လက္ခဏာနဲ့ရွာသူရွာသားတို့ဤချစ်ခင်မြတ်နိုးခြင်းကိုခံယူရန်ကြံရွယ်ချက်ရှိသည့်အလျောက်အိမ်ဆိုင်လေးတစ်ဆိုင်တီထောင်ဖွင့်လှစ်လေသည်မမျှစိန်သည်မရှိနှွမ်းပါသူများအားရရော့စွာအကျွေးပေးခြင်း
ပေးထားသောကျွေးမိများကိုပြန်လည်တောင်းခံခြင်းမပြုဘဲပေးဆက်လာသောအခါမှယူလိုက်ခြင်းကျွေးဟောင်းကိုမဆက်စေကမူကျွေးသက်ကိုထပ်မံပေးရန်ဆိုင်းတွတ်တွန့်တိုသည်မရှိစေခြင်းစသောဂုံချင်းရာတို့ကြောင့်မကြာမီအတွင်းတရားလုံးကမယ်မင်းကြီးမှတော်ပါပေသည်သဘောထားကြီးပါပေသည်ရရောပါပေသည်စသဖြင့်ချီးမွမ်းထောပနာပြုကြသည်ဖြင့်ဒီလင်ဒီမယာဒီမိသားစုတို့အိုအောင်မင်းအောင်ပေါင်းကြရပါစေချမ်းသာကြပါစေကျန်းမာကြပါစေဟူ၍လဲစူတောင်းမြတ်တာပို့သကြကုန်သည်ရင်းတို့ဖြစ်ရကားမမြဆင်းတို့ဆက်ရောက်လာကြပြီသည့်နောက်တနစ်ခန့်အတွင်းတွင်မမြဆင်းသည်၎င်းရွာတွင်မျှမကအနည်း60ဆက်အရက်တူဟူသည်မြ၌ပင်ဩဇာအကောင်းဆုံးချစ်ခင်သူအပေါ်ဆုံးဂုံအကြီးမြင့်ဆုံးသောသူတစ်ယောက်ဖြစ်သူရောက်လာခဲ့လေသည်ထိုတော်တွင်ငညိုအမည်ရှိဘိန်းစားတယောက်သည်မမျှစိတ်နေအိမ်သို့နေရောညပါဝင်ထွက်၍ချိုးရီခတ်ပေးခြင်းတနခါသွေးပေးခြင်းထင်းပေါက်ပေးခြင်းကုန်စည်ပစ္စည်းတယ်ပို့ထမ်းရွက်ပေးခြင်းစသည့်အလုတ်ကျန်းဆိုင်ရာကိစ္စရရတို့ကိုမပြတ်မလတ်ဆောင်ရွက်လေရှိသည်မမျှစိတ်သည်ညနေဘိန်းကျူချိန်တိုင်းရောက်တိုင်းငညိုအားပတ်စံတမတ်မျှပေးလေရှိရာငညိုသည်မိမိအားဘိန်းစိတ်မှန်မှန်ထောက်ပံ့သောမမျှစိတ်အားအသက်သခင်ယေရှုရှင်တူးကဲ့သို့ချစ်ခင်ကြည်ညိုယုံကြည်မြတ်လို့ခြင်းရှိရကမမျှစိတ်အတွက်ဆိုလျက်အသက်ကိုအသေးခံဖို့အသင့်ရှိနေသည်။တန်းငယ်မောင်ပိန်73နှစ်သားအရွယ်တိုင်ရောက်လျင်မမျှစိတ်သည်ရှင်ပြုတ်ရန်စီမံလေတော့သည်။ထို့တော်တွင်မမျှစိတ်သည်ရွာဦး၌ဇေဒီတော်တစုတယ်လျက်ရှိရာသားရှင်ပြုတ်ကိစ္စနှင့်ဇေဒီထိတင်ခြင်းကိစ္စကိုတပြိုင်တည်းဆောင်ရွက်ရန်ကြံရွယ်ထားခဲ့သည်။တို့ဖြစ်၍လူဘဝတ္ထုများနဲ့ထီးတော်ဝယ်ယူရန်ကိစ္စအတွက်မောင်ရင်မောင်အားတပည့်များနဲ့တကွပကုံးမျိုးတို့လေကြီးတစ်စင်းနဲ့စေလွတ်ရန်စီမံထားသည်မောင်ရင်မောင်တို့မတော်မီတစ်လနှစ်လချိန်မှစ၍မမျှစင်းသည်လူယိုကြီးမောင်ရင်မောင်အားပကုံးတို့တွား၍ပြန်လာသောအခါတွင်မိမိတို့လေပေါ်၌မိသူတူးတယောက်မျှတင်ဆောင်ခေါ်လာခဲ့ခြင်းမပြုပါရန်အတန်တန်ထက်ထက်နေညမပြတ်မှာထားတုန်တင်လျက်ရှိသည်မမျှစင်းသည်ထိုချစ်ကိုလွန်တရာအရေးတကြီးထားသည့်လက္ခဏာနှင့်မောင်ရင်မောင်အားညအခါများ၌ပင်နှိုး၍တွင်တွင်ဆုံးမလေရှိသည်မောင်ရင်မောင်ကျမမာရမမေးနဲ့တော့ဟူသောစကားများကိုမမျှစင်းသည်နနေ့၌၎င်းညအိယာဝင်၌၎င်းအိယာတိုင်း၌၎င်းအချင်းချင်းအဖန်ဖန်အတန်တန်မှားထားလေရှိရကမောင်ရင်မောင်မှာနားပူလှပြီဖြစ်သောကြောင့်တခါတရံငေါက်ဆက်ဆက်တုံ့ပြန်ပြောဆိုလေရှိသည်ထူထူသောအခါများ၌မမျှစင်ကစိတ်မဆိုးပါနဲ့ကိုရင်မောင်ရဲ့ရှင်မေမဆုံးတို့ကျမကထထသတိပေးရတာပါကိုရင်မောင်ရဲ့ဟူ၍ပြောလျာကိုရင်မောင်ကလည်းမမေ့ပါဘူးကွမင်းဟာကနားပူလွန်လာတယ်မမေ့ပါဘူးလို့တခါပြောထားရင်တော်ရော့ပေါ့ကွဟူ၍ပြောလိရှိသည်ဘကုမျိုးတို့စုံစင်းမြင့်နေ၌မမျှစင်သည်သားကလေးကိုလက်ဆွဲလျက်ရေစိတ်တို့တိုင်အောင်လိုက်ပို့လျာမောင်ရင်မောင်သည်တပည့်များနဲ့အတူလေပေါ်သို့တက်ကြပြီးနောက်လေလဲရေစိတ်မှခွာထွက်လေသည်မမျှစင်းသည်သားကလေး၏လက်ကိုဆွဲကင်ကာကုန်းပေါ်မှလက်ရက်၍ပြသည်ကိုရင်မောင်ကျမမာရမမေးနဲ့နော်ဟူ၍ဩပြောလိုက်ရာကိုရင်မောင်မှာယီတီယာတာဖြစ်နေရာကအေးအေးအေးဩဩတနခါကောက်ပြောတာလားမမေးပါဘူးကွယ်စိတ်ချပါဟူ၍ပြန်ပြောလိုက်သည်တွေ့အခါမမျှစင်းမှာမိမိကအထက်ထက်မှားကြားထားသောအရာကိုမိသွားအချင်းမြည်လို့ဟုစိတ်ဆိုးခြင်းအံ့ဩခြင်းထိတ်လန့်ဆိုးရင်ခြင်းဖြစ်သွားရမှနောက်ဆုံး၌ဤမြလောက်ထက်ခါတလဲလဲမှားထားသောအချင်းအရာတစ်ခုကိုမေ့နိုင်မည်မဟုတ်လူမသိစေခြင်းသောသဘောဖြင့်သာလျှင်လွှဲဖက်၍ပြောခြင်းဖြစ်တန်ရာ၏ဟုစဉ်းစားကာဇဝေဇဝါနှင့်ပင်ငေးမြော်လျက်ကြံနေရစ်တော်သည်မောင်ရင်မောင်သည်မကိုးမျိုးသို့စိုက်ရောက်၍ဝယ်ချမ်းရန်ပစ္စည်းစင်းရင်အတိုင်းဖျားထီးတော်မကြံစုံလင်စာဝဲချမ်းပြီးနောက်တပည့်များနဲ့တဖန်ရွာသို့စံတက်လာခဲ့သည်လန်ခီ၌တခုသောစခန်းတွင်စိုက်ကဲ့၍အိတ်ကြလျာမောင်ရင်မောင်တို့၏လေသည်အခြားသောလေကြီးနှစ်ဆင်းနှင့်အတူရှင်ကက်ကစိုက်ထားလေသည်တကောင်နီးပါအချိန်တို့တန်ရောက်၍လေတို့သားများနှင့်တကွလေသည်ကြီးများသည်ခီးပန်းလာကြသည့်အလျောက်ဟောက်သူကဟောက်ရောင်သူကရောင်ညီးသူကညီးနီးနီးဖုံဖုံအထုံဝါဒနာတမျိုးစီဖြင့်အိတ်ဆစ်လျက်ရှိကြစဉ်အစွန်စွန်သောလှေမှလူတယောက်သည်ပရပိုက်တစုမှ
တိုက်စာများကိုအတန်ကျဲစွာဖတ်လျက်ရှိသည်။မောင်မောင်တို့၏လှေမှလေတိုးသားတစ်ယောက်သည်တစုံတစ်ခုသောအကြောင်းကြောင့်ရုတ်တရက်အိတ်မပြောင်းနိုင်ဘဲရှိရာတွင်အခြားလေမှစာဖတ်တံကိုနားဆက်၍ထောင်နေမိလေသည်။သူသူစာဖတ်လျက်ရှိသောတိုက်စာ၌ကျွန်းနှဖရွာလင်းမီမောင်ရင်မောင်မရမီမမြစေတားမီမောင်ပေတားရှင်ပြုဖျားထီးတင်၍မမြစိန်လူဖြစ်၍တိုက်ကံစသဖြင့်ဖတ်နေတံကိုမောင်မောင်ဤတပည့်ကကြားရသည်ထွဲခါတပည့်မောင်ကျွယ်သည်ဤသို့စဉ်းစားမိရွာမီလဲတူသည်လူမီလဲငါဤဆရာဆရာကတော်နှင့်တကွအားလုံးအကုန်တူသည်တိုက်ကံ၍ဟူ၍လဲဆိုထားသည်ထူးဆန်းလှ၏ငါသွား၍မေးမြန်းစုံစမ်းချေအံ့ဟုအကြံရပြီလေအတန်ကြားရာအစုံဆုံးလှေသို့တိတ်တဆိတ်ကူးသွားလေသည်မောင်ကျွယ်သည်တိုက်ဆရာနှင့်တွေ့သောအခါတွင်နေစမောင်ဆရာ၏ကိုနေကဖတ်ပြတဲ့အစာကတိုက်ဆာမလားဟုတ်ပါတယ်မောင်တို့ဗိမဲ့တိုက်ကန်းကြီးပါပဲတိုက်ကန်းဆိုတာကဘဲနာလဲဆရာတိုက်ကန်းဆိုတာအဥ္စာဆောင်မကလူဖြစ်သွားလို့ပစ္စည်းတွေမရှိရတော့ဘူးဆိုတဲ့အဓိပ္ပာယ်ပေါ့မောင်ရဲ့လူမဖြစ်သေးဘူးထက်တယ်ဆရာရဲ့ဆရာဆင်းထဲမှာပါတဲ့အတိုင်းအခုမှသားရှင်ပြုထီးတင်မယ်လို့ထီရောပစ္စည်းတွေရောဝယ်ချမ်းလာခဲ့တော့ရှိသေးတယ်ဆရာရဲ့မောင်ကဘဲနဲ့လို့တည်တယ်လေတိဆိုကျွန်တော်ဆရာရဲ့ဆရာကတော်ပဲဆရာရဲ့ထွက်ခါတိုက်ဆရာသည်ဆရာထက်တန်လှစွာသောအမှုအရာနဲ့မောင်ကျွယ်အားအချင်းရာထုတ်ပတ်တီကိုစုံစမ်းမေးမြန်းလေရာမောင်ကျွယ်ကလည်းမောင်ရင်မောင်နဲ့မမစိန်တို့၏အဖြစ်အပျက်ကိုမိမိသိရှိသလောက်ပြန်ပြောပြလေသည်နောက်ဆုံး၌တိုက်ဆရာသည်မောင်ကျွယ်ထံမှသိလိုသမျှသိရှိရပြီဖြစ်သဖြင့်မောင်ကျွယ်အားကဲတခါဖြင့်မင်းနိုင်ငံနဲ့တသက်လုံးချမ်းသာလောက်တဲ့ကောပေါကြီးတော့တွေ့ပြီသို့တော့နှုတ်လုံးပါစီကွယ်နော်ဘယ်သူမှမပြောလိမ့်နဲ့ကြားလားစိတ်ချပါဆရာရဲ့ကဲသို့တော့မင်းတို့လေးနဲ့ငါလိုက်ရအောင်ဟာစီစဉ်ချဖို့လိုသေးတယ်၎င်းနောက်မောင်ကျွယ်နှင့်တိုက်ဆရာသည်နိုင်တဝက်ခံမြဆက်လက်တိုင်ပင်ကြပြန်ရာအရရက်ကိစ္စညီနိုင်တိုင်ပင်ပြီးသောအခါမှမောင်ကျွယ်သည်မိမိလေသို့ပြန်လာခဲ့လေသည်နည်းနည်းလင်းသောအခါတိုက်ဆရာကမောင်ရင်မောင်တို့အားလေဖက်သို့ဟဲ့အော်ကခုံငင်နှုတ်ဆက်ပြီးနောက်ဟိုဘက်ကဆရာတို့လေရဘယ်ချိန်ထိစံကြမှာလဲဗျဟုမေးရတွင်အချိတ်ဆက်ပြုလုပ်ထားပြီဖြစ်သောမောင်ကျွဲကကျွန်းတစ်ဖက်ရွာထီအောင်စံချမလို့ပါဗျဟူ၍ပြန်ပြောလိုက်လေသည်ထို့အခါမောင်ရင်မောင်သည်လက်ဖိအချံတောက်နေရာမှတိုက်ဆရာဤလေဘက်သို့လှမ်းကြည့်လိုက်သည်တိုက်ဆရာကစင်တင်လိုက်လေဗျကျွန်တော်နှမတစ်ယောက်နဲ့ကွဲနေတာ10နှစ်ကျော်ရှိပြီကျွန်းတစ်ဖက်ရွာရောက်နေတယ်လို့သတင်းကြပါတယ်တွေ့ချင်လို့လိုက်ပြရစီဗျခမရတို့လှေတကြီးကမောင်ကျွေးကရှိပါတယ်ခမရဟော်ဒီလက်ဖိတောက်နေတာကျုပ်တို့ဆရာကြီးပါပဲထို့အခါတိုက်ဆရာသည်စကားပြောကောင်းသူတယောက်ဖြစ်သည့်အတိုင်းကွဲကွာနေသောနှမအကြောင်းနှင့်ဆက်လင်း၍တနာလောက်အောင်လှိုက်လိုက်လဲလဲချွတ်ချွတ်ပြပြနှစ်နှစ်ကာကာပြောပြရာတွင်လူတစ်ဖက်သားအားတနာရသောမောင်ရင်မောင်သည်မယားမမျှစိမ့်စကားကိုမေးလျော့ပြီလေအတူလိုက်ရန်လက်ခံမိသည်တို့ဖြစ်၍တိုက်ဆရာသည်မိမိထုတ်ပိုးကလေးများကိုတည်ယူလျက်မောင်ရင်မောင်တို့၏လှေသို့ပြောင်းရွှေ့လာခဲ့ရာအခြားလှေနှစ်စင်းကအောက်သို့သွားသောအခါတွင်မောင်ရင်မောင်တို့၏လှေသည်အထက်သို့စံတက်ခဲ့လေသည်မမျှစိမ့်မူကားတိုက်ဆရာပါလာမည်အကြောင်းကိုသိနှင့်ပြီးလေပြီတို့ဖြစ်၍မမျှစိမ့်သည်မိမိနေ၌ခိုင်းစေသောတပည့်ကလေးများအားခေါင်းအကြီးကျယ်ကိုက်နေသောကြောင့်မထနိုင်ကြောင်းကွင်းမောင်ပြန်လာ၍ဧည့်သည်ပါလာခဲ့ရင်လေတပည့်များကပင်ဧဝတ်ချေအောင်ပြုစုချဖို့အကြောင်းမိမိမှမူအခန်းတွင်းမှအခန်းပြင်သို့ပင်ထွက်နိုင်မည်မထင်ကြောင်းနှင့်မှားကြားတုန်သင်ထားနှင့်လေသည်တနေ့သောမောင်းတဲ့အချိန်တွင်မောင်ရင်မောင်တို့၏လေသည်ကျွန်းတစ်ဖက်ရွာသို့ရောက်လာခဲ့ရာတိုက်ဆရာလည်းအတူပါလာခဲ့လေသည်ရိုးရိုးလူကောင်းကြီးဖြစ်သောမောင်ရင်မောင်သည်တိုက်ဆရာအား၎င်း၏နှမကိုမိမိနေအိမ်မှပင်တဲကိုနေထိုင်ရှာဖွေရန်ဖိတ်ချခေါ်ငင်ခဲ့သည်ဖြစ်ရာတိုက်ဆရာသည်မောင်ရင်မောင်နှင့်အတူအိမ်ပေါ်သို့တက်လာလေသည်မောင်ရင်မောင်ကတပည့်များအားဟဲ့နင်တို့မမကောဘဲသွားလဲ
အဲ့ဒါပါလာတယ်လို့ပြောခေါ်ချေကွယ်ဥွေပြောရတွင်တပည့်များကမမျှစိမ့်မှာခေါင်းကြီးကိုက်နေသောကြောင့်အခန်းပြင်သို့ပင်မထွက်နိုင်ကြောင်းနှင့်ပြောပြလေသည်တိုက်ဆရာကမူကားပရိယေမျှဖြစ်ကြောင်းသိခဲ့လေပြီတိုက်ဆရာသည်မိမိနှမကိုထောက်လန်းစုံစမ်းပြုရန်ထိုရင်၌တရက်နှစ်ရက်မျှတဲခိုလျက်ရှိတော်လေမမျှစိမ့်သည်အခန်းပြင်သို့တစ်ချိန်တစ်ခါမျှထွက်ဖူးသည်မရှိကြမောင်ရင်မောင်နှင့်အိမ်ဦးခန်းတွင်အတူထိုင်လျက်ရှိကြစဉ်တိုက်ဆရာကလောက၌တလုတ်စားဘူးသူဂျေစုဟူသောစကားသည်လွန်တရာအရေးပါအရာရောလှကြဂျေစုကန်းသူများမှာမြေမျိုးချင်းမျက်စိကန်းချင်းမွေစိုးကြိုက်ချင်းလိမ်မောက်ချင်းစသောဘေးရန်တည်းမျိုးမျိုးတို့နဲ့တွဲကြုံတက်ချင်းနဲ့ဆိုင်ရာနိဗ္ဗတ်တော်များပုံဝတ္ထုများထုတ်နှုတ်ပြီးလေအဝဆန်းရှင်ရှင်နဲ့ကြဲတော်စွာပြောပြလေသည်တိုက်ဆရာသည်၎င်းစကားများကိုမောင်ရင်မောင်အားပြောပြနေတော်လေရည်ရွယ်ချင်းမှမူအခန်းတွင်မှနားထောင်လေရှိသောမမျှစိမ်ကြားစီဖို့ဖြစ်လေသည်ထို့ပြင်မိမိမှာဂျေဇုရှင်တယောက်ကိုဘယ်အခါမှကျေးဇူးရန်ကြံရွယ်ချင်းမရှိသည်ဖြစ်သောကြောင့်ထိုက်တန်သမျှဆိုသလိုအသင့်တန်လောက်ရှိပါကဂျင်းနဲ့ဝမ်းမြောက်စွာရှိမည်ဟုသောအတိတ်ပဲမျိုးကိုလည်းဓာတ်ရိုက်နည်းဖြင့်မဟုတ်ဘဲဝတ္ထုပုံမြင်သဘောနှင့်တွယ်ဝိုက်ကာတွတ်သွင်းပြောပြလေသည်လူယိုကြီးမောင်ရင်မောင်သည်တိုက်ဆရာ၏စကားအနှစ်ကိုမရေမိတော့လေအခန်းတွင်မှနားဆိုင်လျက်ရှိသောမမျှစိမ့်မှုကအလုံးစုံရိပ်မိနားလေလေသည်နောက်ဆုံး၌မမျှစိမ့်သည်ပရိယဟန်ဆောင်အမှုရာကောင်းလာသောတိုက်ဆရာ၏စကားကိုယုံကြည်သည်ဖြစ်၍၎င်းပြောသည့်အတိုင်းထိုက်တန်သည့်အသင့်တင့်မျှကိုတစ်ဖက်ဖက်နှင့်ပေကံလွတ်လိုက်ချီအံ့ဟုအကြံစီနှင့်တတရနေနေတွင်အခန်းပြင်သို့ထွက်လာခဲ့သည်မမျှစိမ့်သည်ကောင်းကိုက်တော်သူဤတရုတ်ပီလီအောင်နဖူးကိုလက်ကင်ပေါ်နှင့်စီးလျက်အခန်းပြင်သို့ထွက်လာပြီလင်မောင်ရင်မောင်နှင့်တိုက်ဆရာတို့၏အနီးတွင်ထိုင်လေသည်တိုက်ဆရာသည်စကားများသူတယောက်ဖြစ်သည့်လျောက်ကြရားရည်သွန်အလင်းမပြတ်ရအောင်တရဇက်ပြုတ်ဆိုလျက်ရှိရာအလက်ကိုချောင်းတက်၍ထိုင်ရမှရုတ်တရက်ထားပြီလင်မမျှစိမ့်လေပင်ကိုချီမန်းခွင်းဖြင့်ဆော့လိုက်သည်မမျှစိမ့်သည်ဆန့်ငင်နှင့်ကျန်းပေါ်သို့လဲကျသွားလျာနောက်တခဏ၌မျက်လုံးပြူမျက်စံပြူဖြစ်လျက်ရုပ်ပြည့်စင်ပြည့်ဖြစ်လာခဲ့ပြီးလျင်ရှာတွဲလဲသွားဖြက်ဖြက်နဲ့မမြင်ဝန့်မရှိဝန့်အောင်ရှိခဲ့လေသည်ဒုခာ၌မူကားမောင်ရင်မောင်ဤတပည့်များသည်ရုံရင်တန်များကြားသည်နှင့်အိမ်ပေါ်သို့တပြေးလာသည်ဖြစ်သောကြောင့်လူတော်များပြားစွာဝိုင်းဝန်းကြည့်ရှုနေကြလျာတိုက်ဆရာကကြည့်ကြစမ်းဟောရဘသူမှတ်တယ်လဲမင်းတို့ကလူသားမှတ်တယ်လားမင်းတို့တဆွေလုံးတစ်မျိုးလုံးမကတရွာလုံးရဲ့ဦးအသေးကိုထုတ်စားမယ်လို့အကြံနဲ့လာခဲ့တဲ့မြေဖုတ်ဘလူးမကြီးကွဲ့ကြည့်ကြလေလူသားစင်ဆက်ဆိုရင်ဒီလိုရုပ်မျိုးဟုတ်နိုင်ပါမလားဘလောက်ကြောက်စရာကောင်းတဲ့ဘလူးဖုံးမကြီးလေကံကောင်းတယ်မင်းတို့အားလုံးကံကောင်းတယ်ငါသာမရောက်လာရင်မင်းတို့အားလုံးတေးပြီးသားအေးကံပဲစသဖြင့်ကျမ်းပေါ်၌လူလိန်ကရှိနေသောမမျှစိန်အားလက်ညှိုးညွန်ကပြလျက်ပြောလေသည်လူများလဲတဖြည်းဖြည်းများလာ၍တိမ်လုံးပြည့်နှစ်လျက်ရှိရာမမျှစိမ့်ကြောက်မဲ့ဖွယ်ရသောရှာတွဲလောင်းထွက်နေသောရုပ်စင်းကိုကြည့်မြင်ကြခြင်းအားဖြင့်သူသူပြောသည်မဟုတ်မှန်သည်ဟုယူဆကြလျက်ကြွေးဘူးမွေးဘူးပြည့်စုံဆောင်လျှောက်ဖူးခဲ့သောကျေးဇူးများကိုတရိယသူဟု၍တူးတယောက်မျှမပြူမထွက်ခဲ့ချေနောက်ဆုံး၌တိုက်ဆရာသည်ချီမန်းခွန်းဤတကုတ်အစွမ်းကြောင့်မိမိလူရှိရာမေးပိုင်ခွင့်ရှိသည့်အတိုင်မမျှစိမ့်အား၎င်း၏ပစ္စည်းများဝတ်ထားသောနေရာကိုမေးမြန်းစုံစမ်းလျာမမျှစိမ့်မှာမိမိ၏ပစ္စည်းများဝတ်ထားသောဂူနေရာကြီးနှင့်တကွဂူတကားကြီးပွင့်ဤကိုပါထုတ်ဖော်ပြောပြလေသည်ဒုက္ခတိုက်ဆရာသည်ပစ္စည်းလိုချင်သူဟူသည်များတို့အားမိမိနှင့်အတူတကွလိုက်ခဲ့ရန်ခေါ်ငင်လျာတရွာလုံးလိုလိုပင်လေကြီးလေငယ်နှင့်ပိန်ကောတန်ပံမကြံတိုက်ဆရာနှင့်အတူလိုက်ပါသွားကြလေသည်ပစ္စည်းများဝတ်ထားသောကူကြီးတို့စားရောက်သောအခါတိုက်ဆရာသည်မမျှစိမ့်ထံမှမှတ်သားယူငင်လာခဲ့သောနီးဖြင့်ဂူတကားကြီးကိုလက်ဝါးဖြင့်ပုတ်ကာဖွင့်လိုက်လေရာဂူတကားကြီးလည်းပွင့်သွားလေသည်အတွင်း၌ကရွှေပုံကြီးငွေပုံကြီးမှစ၍ကြောက်တံပရံပြားတို့သည်တကူလုံးထိမ့်ထိမ့်လင်းမတက်ပြည့်နှစ်လျက်ရှိရာတိုက်ဆရာသည်ရွာသားများအလိုရှိသမျှယူငင်စေခွင့်ပြုလေသည်ရွာသားများလည်းသူထံကတိုးဝိဝင်ရောက်ကြ၍
ရွှေငွေကြောက်တံပန်းပြားများကိုအိတ်နဲ့ထဲ့သူကထဲ့တောင်းနဲ့တဲ့သူကတဲ့သဘောရှိကျုံယူစူဆောင်းလျက်ရှိကြသည်။တိုက်ဆရာမမူရွှေငွေကြောက်တံပန်းပြားများကိုအလိုရှိရန်လက္ခဏာမရှိဘဲတိုင်ညွန့်တွင်ပါရှိသောနဝရတ်လက်စွပ်ကိုသာလျင်ကုတ်ကုတ်ပတ်ပတ်လန်လောရှာဖွေလျက်ရှိသည်။မမြဆေးမမူကျွန်းနှဖားရွာ၌နေဘူးကျဲကျဲတွင်ကြံနေရခဲ့လျာငညိုသည်ဘိန်းစားရာမှပြန်လာ၍ရုပ်ပစ်ဆင်းပြစ်နှင့်နေဘူးထဲတွင်ပလက်ကလေးလန်ကာရှိနေချသောမိမိကျေးဇူးရှင်မကြီးကိုတွေ့မြင်လေသည်ထွက်ခါငညိုသည်အဖြစ်ပြက်ကိုမသိရှိသည်နှင့်မမြစိန်အားပွေထူ၍အချို့ကြောင့်စုံစမ်းမေးမြန်းရာတွင်မမြစိန်ကမိမိလက်ဘဲမှကြိုးခွင်းကိုဖြုတ်ပေးရန်တောင်းပန်လေသည်ငညိုကကြိုးခွင်းကိုဖြုတ်ပေးလိုက်သည့်နှင့်တပြိုင်နက်မမြစင်းသည်လူကောင်းပဂတိဖြစ်လာခဲ့ပြီလင်မြေကြီးကိုခြေပနောက်ဖြင့်ဆောက်ကာကျုံဝါလိုက်ရာမြေကြီးလည်းတင့်တင့်တုံသွားလေသည်ထို့နောက်အံဩစွာငေးကြည့်နေသောငညိုကိုမိမိနှင့်အတူလိုက်ခဲ့ရန်ခုံငင်၍တောထဲမှဖြတ်ပြေးလင်ခီးပြင်းနှင်လာလေသည်နောက်ဆုံး၌မမြစင်းနှင့်ငညိုတို့သည်ဂူကြီးသို့ရောက်ကြလျာရွာသားများနှင့်တိုက်ဆရာသည်ဂူတကားကြီးအတွက်မှပြူစီပြူစီနှင့်ကြည်နေကြသည်အကြောင်းကားမမြစိန်ချီမန်ခွင်ပြုတ်သည့်နှင့်တပြိုင်နက်ချီပနောက်နှင့်မြေကြီးကိုဆောက်လိုက်ရာတွင်ဂူတကားကြီးပိတ်သွားသောကြောင့်ဖြစ်သည်မမြစိန်သည်ဂူတကားနိမရက်လျက်ကိုရင်မောင်ကိုရင်မောင်ဟုဟစ်ခေါ်ရာတွင်မောင်ရင်မောင်သည်ရွာသားများကြမှတိုး၍ရှက်ကိုရှက်ကတ်နှင့်တကားနိသို့ချင်းကပ်လေသည်တော်ပါပြီကိုရင်မောင်ရဲ့ရှင်ဟာရူးရဲအရဲဆိုတာတော့ကျွန်မသိပါရဲ့နို့ပေမဲ့ကိုနဲ့73လင်းနဲ့ပေါင်းသင်းလာခဲ့တဲ့မယားသားကိုဒီလိုများရရဆက်ဆက်ပြုနိုင်ရင်လိမ့်မယ်လို့ဘယ်တော့မှကျမမထင်ဘူးကွင်မောင်။သို့တော့ရှင်ကရိုင်းတယ်လို့ကျမကပြင်ပြီးမရိုင်းပါဘူးကွင်မောင်။ကန်ကန်လာလာထွက်ခဲ့ထွက်ခဲ့ဟုပြောလေတကားကိုကွင်မောင်တယောက်ထွက်လာရုံမျှပွင့်စီ၍မောင်ရင်မောင်ထွက်လာသည်နဲ့တပြိုင်နက်ပိတ်မြဲတိုင်းပိတ်လိုက်လေသည်။ထို့နောက်မမြစင်းသည်ဂူအတွက်မှစူညံစွာတောင်းပန်လျက်ရှိကြသောရွာသားများနဲ့တိုက်ဆရာအားဟေးတိုက်ဆရာယောက်ျားတမဲနဲ့ယောက်ျားစကားမတီးတဲ့တိုက်ဆရာနည်းနည်းပါးပါးရလင်တော်ပါပြီလောဘမကြီးပါဘူးဆိုလို့ရှင်စကားကိုကျမယုံစားမိတာဟောဒီကမောင်မင်းကြီးသားကယ်ပေးလို့သာပါနှုတ်ဖြင့်လျင်ရှင့်ကြံရအောင်တော့မလောက်ပါပဲဟေးရွာသားများခမရှင်တော်မမြစိညမြစသဖြင့်စူညံ့အောင်ဩထူးကြသည်ရစ်စစ်ကြပါပြီရှင်တို့ရေကျမကတော့ရှိလျင်ဝေစားမဟဲလို့သဘောထားပြီးကျမမှရှိသည်မြရှင်တို့အပေါ်မှာဖြန့်ဖြူးတယ်ဝေပေးတယ်ရှင်တို့ကတော့ကျမကိုတေအောင်ကြံတဲ့လူရုပ်မာနဲ့ပေါင်းပြီးကျမထိမ့်ရတဲ့ပစ္စည်းတွေကိုဝင်ယူကြမလို့ဟုတ်စတော်ကြပါပြီကောင်းကြပါပြီကဲရှင်တို့ထိုက်နဲ့ရှင်တို့ကံပဲခံရကြပြီတော့ရှင်တို့ဟူ၍ပြောပြောဆွဆွနဲ့လက်ကုပ်တီးလိုက်သည်နဲ့တပြိုင်နက်တရက်တစ်ဖက်ကြီးများသည်ညီကြီးတဲ့မှကွဲအပ်ထွက်ပေါ်လာကြ၍အော်ဟစ်ရုံကန်လျက်ရှိသောရွာသားများအားလေကုတ်မှ၎င်းခြေတောက်မှ၎င်းကင်ဖက်ကာဖြင့်ဂျိုးဂျိုးကြွက်ကြွက်မြည်အောင်ကြိုက်ဝါစားတော့ကြသည်မမြစင်းသည်မောင်ရင်မောင်နှင့်ငညိုတို့ကိုခေါ်ငင်၍ရွာသို့ပြန်လာလေသည်ရွာတကားကိုရောက်သောအခါတွင်မမြစင်းသည်မိမိတည်ထားသောဇေဒီအနီးတွင်ရပ်တန့်၍မြေကြီးအတွဲအတွဲယူစည်းလျက်ရှိသောမျက်နာကိုမောင်ရင်မောင်ဘက်သို့လှဲ့လျက်နောက်ဆုံးစကားမှားချပြောဆိုသည်ကကိုရင်မောင်ကိုရင်မောင်နင်းကြမပြတ်အထက်ထက်မှားလိုက်ပါရင်လည်းမခေါ်ခဲ့ပါနဲ့မခေါ်ခဲ့ပါနဲ့ဆိုတဲ့လူကိုခုံမိအောင်ခေါ်ခဲ့ပါပြီရဲ့ကိုရင်မောင်လူဖြစ်ချင်လို့ဒီဝကြီးကကြွချင်လို့ရှင့်ကိုမရရအောင်လှဲ့ပြားရွာပြန်မဲဆိုမရရအောင်တားတားကလေး73နှစ်ရောက်လျင်တားရှင်ပြုတ်ဖျားထီးတင်တိုင်းလေအရှင်လက်လက်လူဘွားရောက်မယ်ဆိုလို့ရှင်နဲ့တသက်ပတ်လုံးချမ်းချမ်းသာသာအိုအောင်မင်းအောင်ပေါင်းရလေအောင်ကျမလူဖြစ်ရလေအောင်73နှစ်လုံးလုံးစူးစားခဲ့သမျှတွေဟာရှင်မိုက်တဲ့အတွက်ကဲကြောင့်ခဲလေသမျှတဲ့ရကြပါတယ်ကိုင်းမောင်ရေဒီဖြစ်ရောက်မှတော့ရှင်နဲ့ကျမအတူတကွပေါင်းသင်းနေထိုင်ကြဖို့မရှိလို့မို့ဒီဘွားမှာဒီတစ်ခါနောက်ဆုံးတွေ့ရခြင်းပဲလို့သဘောထားပြီးကျမကိုအားရအောင်ကြီးလိုက်ပြီးတော့ကိုရင်မောင်ကြီးမမြစိန်ကမြည်ရီတထွေထွေယူစီလျက်ဤတို့မှားထားသည်ကိုကြားရတော့အခါမောင်ရင်မောင်နှင့်ငညိုတို့မှာမြည်ရီဆယ်မရောက်အောင်ငိုယူချလိုက်ကုန်သည်
နောက်ဆုံး၌ကိုင်းကိုရင်မကျမသွားရမယ်အိမ်မှာပစ္စည်းရှိသမျှဟောရီကမောင်ညိုကိုတဝက်ခွဲပေးရတော့တားကလေးမောင်ပိန်ကိုတော့ရှင်နဲ့ထားခဲ့လို့မဖြစ်ဘူးကျမခေါ်သွားရမယ်ကိုင်းသွားသေးပြီကိုရင်မောင်တို့ကိုညိုတို့ငညိုနဲ့မောင်ရင်မောင်တို့သည်မသွားစီလို့တဖြင့်တားစီလို့တော့သဘောစန္ဒနဲ့လက်များကိုစန်တန်းကဖက်ထားမီပြူလျာကမမြဆိုင်ကိုမဖက်မီပဲယောက်ျားချင်းချင်းဖက်မီကြလေသည်တားကလေးမောင်ပိန်မမူနွားချောင်းသွားရမှမပြန်လာသဖြင့်မောင်ရင်မောင်နဲ့မောင်ညိုတို့ကတော်နှင်းရှာဖွေကြသည်မောင်ပိန်မညောင်ပင်ကြီးအောက်တွင်ပင်စီကိုမိကအသက်ကုန်လျက်ရှိချောင်းတွေ့ရလျာကလက်ပြနှုတ်သွားသည်ဟုတွေးထင်ကြသူတို့အမြောက်များပင်ရှိနေကြလေသည်